မင်္ဂလာပါခင်ဗျာကျွန်တော်တို့ကြော်ကြော်ရှိတန်လွေရနေဒီတကမိတ်ဆက်ပြီးမှာပရာဒိုအော်တိုပန်လေးဖြစ်ပါတယ်ခင်ဗျာနော်ဒီအော်တိုပန်လေးကမြင်ကျွန်တော်ရေအားနေနေနေရမှာရေပရက်ရှာမြောင်းလို့တွန်းပေးတဲ့ပန်လေးဖြစ်ပါတယ်ခင်ဗျာအော်တိုပန်လေးပါဒီကောင်ဗမာဒုံးလဲဆိုတော့ကျွန်တော်တို့ဗမာဒုံးဝိရှော်ဇက်ဒုံးလို့ရခင်ဗျာဘေးစင်ဒုံးလို့ရတယ်ဘိုးတိုင်းဒုံးလို့ရပါတယ်ခင်ဗျ
Yangon Myo tin ma so yin ein nan ya yaw service 6 la free la lou pi de bon no service 6 la free la lou pi de bon no set error taku phit khe lo shin jor lo Yangon Myo tin ma so lo shin service 6 la ko ein nan ya yaw la lou pi ba khamya lu ji min lo phong set da ne jor lo a yaw la pi lo lou pi ba khamya khamya no service pi de no ein nan ya yaw la pi lo service pi de pi lo di kaung a chi kwai chi yin ba la a the sadi set bo khamya no ma mo step le ba de khamya no di kaung a lo lo ma ama gan le kaung ba khamya pc le le ta ke a thong pi lo kaung ba de khamya no ဒီကောင်ကတော့ပရာဒူအော်တိုပန်လေးပါငါးမှုကားပါခင်ဗျာနော်သူကငါးမှုကားရေပွိုင်းငါးပွိုင်း၆ပွိုင်းလောက်ကောင်းကောင်းသုံးလို့ရခင်ဗျာနော်ကျွန်တော်တို့ဘာတွေသုံးမလဲဆိုဘေးစင်တို့ဝစ်ရှော့ဆက်တို့နော်ကိုရိုင်းတို့ကောင်းကောင်းသုံးလို့ရပါတယ်ရေပရက်ရှာပြင်းပြင်းလေးနဲ့ရေရှည်ခန်းခန်းကြာရှည်ခန်းအသုံးပြုကျင်တော့ဒီပန်လေးကိုကျွန်တော်ရွေးချယ်စီခြင်းပါခင်ဗျာဒါတော့ကျွန်တော်တို့ကြော်ကြော်ရှည်
ဒီနေ့ကျွန်တော်တို့ဒီ6လတိတိပေးထားပါခင်ဗျာเนาะအိနာရရောက်ပေါ့เนาะ6လတွင်မှာအေရာဖြစ်လို့ရှိရင်အိနာရရောက်ရန်ကုန်မြို့တွင်းဆိုအိနာရရောက်လာပြီးတော့ပြင်တက်ဆင်ပေးပါတယ်ခင်ဗျာเนาะဟုတ်ကျေးဇူးတင်ပါခင်ဗျာဒီကောင်တော့အော်တိုဘန်လေးနဲ့မိတ်ဆက်ပေးရခင်ဗျာ